သူမိတ်ဆွေအလုံးမင်္ဂလာပါတရက်6လ2026ထိုင်း3ဒီစေချိန်မြောက်အတွက်ဒုတိယဖိုင်နဲ့ဒေရကွက်ကောင်းကိုကျွန်တော်ပြသသွားမှာဖြစ်ပါတယ်ခုပထမဆုံးအနေနဲ့ကတော့ထိတ်စီးနဲ့ခါလေတွားနေတဲ့ဖြစ်စဉ်လေးကိုကျွန်တော်နှစ်ပင်ကြာဆိုင်နဲ့နှစ်ပင်ကြာဆိုင်အနေနဲ့ကျွန်တော်ပြသသွားမှာဖြစ်ပါတယ်ခုဒီ6နှစ်9ပင်ကနေပြီးတော့ဒီ2ရ9ရ6ရဒီသုံးလုံးပေါင်းခြင်းဟာ3ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီ8ရ6ရ9ရဒီသုံးလုံးပေါင်းခြင်းဟာလည်းပဲ3လို့ရနေပါတယ်ဒါကြောင့်မို့လို့ဒီမှာထိပ်စီးကထိပ်စီးရှင်းနဲ့ခါလေ6ဆိုပြီးတော့တွားနေတာဖြစ်ပါတယ်ဟုတ်ဒုတိယပင်အနေနဲ့ဒီမှာ6တက်နှစ်ပွဲစဉ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ3ညခါလေးရဒီက9ထိပ်ရ3ည9တိဒီသုံးလုံးပေါင်းဟာ6ရလို့ကျွန်တော်တို့ဒီ6တက်9ဒီသုံးလုံးပေါင်းခြင်းဟာလည်းပဲကျွန်တော်တို့6လို့ရရှိနေပါတယ်ဒီသုံးလုံးပေါင်း6ဖြစ်နေလို့ဒီသုံးလုံးပေါင်း6ဖြစ်နေပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီမှာ6တက်ရှိရွေးလေးဝင်နေပါတယ်ခုလာမဲ့ပွဲစဉ်မှာဆိုလို့ရှိရင်လည်းပဲဒီမှာခွန်ရယ်ဟောဒီက3လေးရယ်ဟောဒီကဥပမာကျွန်တော်တို့ဒီဟာ8လို့ထားပါလို့เนาะကျွန်တော်တို့ခုယူလိုက်တာ8လို့ယူလိုက်တယ်เนาะခွန်3 8ဆိုလို့ရှိရင်ကျွန်တော်တို့8လို့ရပါတယ်ဒါမှမဟုတ်လို့သူနဲ့တူညီဖို့ရအတွက်ကျွန်တော်တို့ဒီမှာနှလုံးပေါင်း8ခွန်5ဖြစ်နေတဲ့အတွက်ကျွန်တော်တို့ထိပ်စီးက8ဖြစ်ဖို့ရအတွက်ကျွန်တော်တို့3ကိုယူရပါမယ်ဒါကျွန်တော်ထိပ်စီးခါလေတဲ့ထိပ်စီးခါလေရှည်တွဲလေးကိုကျွန်တော်ပထမဆုံးကျွန်တော်စနစ်တစ်ခုအနေနဲ့ကျွန်တော်အရင်ဆုံးချကြည့်ပါတယ်ချကြည့်တဲ့အခါမှာကျွန်တော်တို့ခုဒီတိုင်းချကြည့်တဲ့အခါမှာတစ်လို့ကျွန်တော်တို့ဒီတစ်ထိပ်စီးလေးကိုကျွန်တော်ထားကြည့်တဲ့အခါမှာတစ်8ခွန်ဆိုလို့ရှိရင်ကျွန်တော်တို့6လို့ရပါတယ်အဲ့လို6ဖြစ်တဲ့အခါမှာကျွန်တော်တို့ဒီ3လုံးပေါင်းခြင်းက6ဖြစ်ဖို့ရအတွက်ဒီမှာ3ညရှိနေတဲ့အတွက်ဒီမှာ6ထက်မှာတစ်6ဆိုပြီးတော့ရပါတယ်စုစုပေါင်းဒီလိုပုံစံနဲ့ဒီ3လုံးညီချင်းနဲ့တွားမယ်ဆိုရင်ကျွန်တော်တို့ပါဝါတွဲလေးတွေ10ခွက်ရပါတယ်ပါဝါ9တွဲစာပေါ့ပါဝါ9တွဲစာ10ခွက်အနေနဲ့ထွက်လာပါတယ်အဲ့ဒီထဲကနေမှကျွန်တော်တစ်ခွက်ပေးကြတဲ့ကျွန်တော်တစ်ခွက်ကောင်းတစ်ခုကျွန်တော်ပြသသွားမှာဖြစ်ပါတယ်ဒီမှာတစ်ဆိုလို့ရှိရင်เนาะတစ်ထိပ်ဆိုလို့ရှိရင်ကျွန်တော်တို့ဒီက6ဖြစ်တဲ့အတွက်ဒီ3လုံးပေါင်းခြင်းက6ဖြစ်ဖို့ရပဲကျွန်တော်တို့6ကိုယူပါတယ်เนาะဒီမှာ6ထိပ်ကိုယူတဲ့အခါမှာ6 5ပေါင်းခြင်း6 8ခွန်ပေါင်းခြင်းဆိုလို့ရှိရင်ဒါ1လို့ရပါတယ်ဒါကြောင့်မို့လို့ဒီမှာခွန်3ညဖြစ်နေတဲ့အတွက်ကျွန်တော်တို့6ထိပ်ဆိုရင်ကျွန်တော်တို့တစ်ခါကိုယူပါတယ်နောက်ထိုနည်းလိုအောင်ပဲ3ညထိပ်ဆိုလို့ရှိရင်ဒါ3ညထိပ်ဆိုရင်3ညရရှိခွန်ရင်9ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီမှာဒီ3လုံးပေါင်းခြင်းကနေ9ဖြစ်ရမှာဖြစ်တဲ့အတွက်9ကိုထည့်ရပါတယ်ဒါကြောင့်မို့လို့3ည9လို့ရပါတယ်အစင်လိုက်ကျွန်တော်အဲ့လိုလုပ်ကြည့်တဲ့အခါမှာကျွန်တော်တို့ပါဝါတွေခုဒီ10ခွက်ကိုကျွန်တော်တို့ရရှိပါတယ်ဒီပါဝါတွေ10ခွက်မှာကျွန်တော်တို့နောက်ဘက်ကဘာတွေဖြစ်လာမလဲလို့ကျွန်တော်တို့ဒီဘက်ဆက်ကလေးမှာကျွန်တော်တို့ဆက်ကြည့်ကြပါမယ်ဆက်ကြည့်တဲ့အခါမှာကျွန်တော်တို့ဒီကွင်းမှာဒီ666ထွက်တဲ့ဆိုင်မှာဒီ3လုံးပေါင်းလေးကိုယူထားပါတယ်ဒီမှာ6တက်နဲ့ထွက်တဲ့ဆိုင်မှာကျွန်တော်ဒီ3လုံးကိုယူထားပါတယ်နောက်ကခုထွက်မဲ့ဝင်မှာဆိုရင်ကျွန်တော်ဒီ3လုံးကိုယူလိုက်ပါတယ်ကျွန်တော်ကြည့်ကြအောင်နောက်ပိတ်လေးကကျွန်တော်ဘယ်လိုလာလဲဆိုတော့ကျွန်တော်တို့ဒီ3လုံးပေါင်းခြင်းဒီ9ရ2ရ3ရပေါင်းတဲ့ခါမှာ3ညရတယ်အဲ့ဒီ3ညကကျွန်တော်တို့ဟောလို့8ရ6ရ866ဒီ3လုံးပေါင်းခြင်း3ညဖြစ်နေတယ်ဒီ3လုံးပေါင်း3ညဖြစ်လို့ဒီ3လုံးပေါင်း3ညဖြစ်တယ်နောက်တစ်ချက်ကဒီ3လုံးပေါင်း3ညဖြစ်တယ်ကျွန်တော်တို့3ည3ချက်နဲ့ကျွန်တော်တို့တွားပါမယ်နောက်ဒုတိယပင်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ9ရ3ညရ4ရ9ဖြစ်နေတဲ့အတွက်เนาะ9 3ည4 9ဖြစ်လို့ကျွန်တော်တို့ဒီက6ရ1ရဒီက2ရ9လို့လာပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီမှာဗရိတ်မှာလည်းပဲ9ဗရိတ်လို့ကျွန်တော်လာဆင်းပြပါတယ်ဒါက
ပရိတ်အနေနဲ့ဝင်နေကပရိတ်အနေနဲ့ဝင်နေနောက်တစ်ချက်ကဒီမှာ3ခွန်ဆိုတော့3ခွန်နော်3ခွန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါခွန်ဖြစ်နေတဲ့အတွက်ဒီ3လုံးပေါင်းခြင်းဟာခွန်ရတဲ့အတွက်ကျွန်တော်တို့ဒီ3လုံးပေါင်းခြင်းဟာလည်းပဲခွန်ဖြစ်ရပါမယ်ခွန်ဖြစ်ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်38တွဲကိုကျွန်တော်ဥပမာနည်းနဲ့ယူထားတာဖြစ်တဲ့အတွက်3ထိပ်လေးနဲ့ဒီကအပိတ်လေးနဲ့ပေါင်းတဲ့ခါမှာကျွန်တော်တို့ခွန်ဖြစ်ရမှာဖြစ်တဲ့အတွက်3ထိပ်ရှိနေတဲ့အတွက်ခွန်ဖြစ်ဖို့ဒီမှာ3ရယ်8ရယ်နော်ဒီ3လုံးပေါင်းခြင်း3 8ဒီကလာမယ့်ဟာနဲ့ပေါင်းလို့ရှိရင်ကျွန်တော်ခွန်ဖြစ်ရပါမယ်ဒါမှမဟုတ်ဒီမှာ1ရှိနေတော့ကျွန်တော်တို့6ပိတ်လေးကိုကျွန်တော်ထည့်ပြလိုက်ပါမယ်ဒါကြောင့်မို့လို့386ဆိုပြီးတော့ကျွန်တော်တို့ဗရိတ်အနေနဲ့ရပါတယ်အဲ့မှာလည်းပဲကျွန်တော်ဒီ3လုံးပေါင်းခြင်းခွန်ဖြစ်သွားပါတယ်ဒီမှာလည်းပဲ386ကလည်းဗရိတ်ခွန်နေနဲ့ဆင်းပါတယ်ဒါမှမဟုတ်လို့ခွန်3လုံးနဲ့ကျွန်တော်ခွန်3လုံးရိုက်တဲ့စနစ်နဲ့ကျွန်တော်ကြားထားတာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ဒီထဲမှာကျွန်တော်ထည့်လိုက်မယ်ဒီမှာခွာပေါင်းခြင်းခွန်ဖြစ်ဖို့ရဆိုလို့ရှိရင်ခွာပေါင်းခြင်းခွန်ဖြစ်မယ်ဆိုရင်ဒါတစ်ထိပ်တစ်ရှိတစ်ထိပ်ဆိုလို့ရှိရင်တစ်ရှိက9နော်9ရယ်နော်တစ်ရှိပေါင်းခြင်း9ဆိုတော့ခွန်ဖြစ်ဖို့အတွက်ကျွန်တော်တို့10ကိုထည့်ပါမယ်နောက်တစ်ခါ6တစ်ဆိုလို့ရှိရင်ကျွန်တော်တို့68က4ဖြစ်နေတဲ့အတွက်ကျွန်တော်တို့3ပိတ်မယ်နော်နောက်တစ်ခါ395မှာလည်း3ထိပ်နဲ့8နဲ့ပေါင်းရင်8ဆိုတော့ကျွန်တော်တို့308ဆိုတော့ကျွန်တော်တို့9ပိတ်ထဲမှာကျွန်တော်တို့ရပါမယ်5ထိပ်ဆိုလို့ရှိရင်ကျွန်တော်တို့4ပိတ်ထည့်ရပါမယ်နောက်တစ်ခါ38ဆိုလို့ရှိရင်ကျွန်တော်တို့6ထည့်ရပါမယ်73ဆိုလို့ရှိရင်ကျွန်တော်တို့1ကိုထည့်ရပါမယ်နောက်2ခွန်ဆိုလို့ရှိရင်ကျွန်တော်တို့ခွန်ကိုပေးရပါမယ်နောက်တစ်ခါခွန်ထိပ်ဆိုလို့ရှိရင်ကျွန်တော်တို့ဒီက2ကိုပေးရပါမယ်နောက်တစ်ခါ4ထိပ်ဆိုလို့ရှိရင်ကျွန်တော်တို့5ကိုပေးရပါမယ်9ထိပ်ဆိုလို့ရှိရင်ကျွန်တော်တို့3ကိုပေးရပါမယ်ဒါခွဒီလိုခွပေါင်းခြင်းဒီ3လုံးပေါင်းခြင်းခွန်ဖြစ်ဖို့ရအတွက်ကျွန်တော်တို့ဒါစဉ်းစားယူထားခြင်းဖြစ်ပါတယ်ဗရိတ်အနေနဲ့ကတော့ခုဒီမှာခွန်3ချက်မိဖို့ရအတွက်ကျွန်တော်တို့ဒီခွန်3ချက်ညီးဖို့ရအတွက်ဆိုလို့ရှိရင်ဒီဟာ386လေးကပူပြီးတော့ရှင်းပြနေပါတယ်ဗရိတ်ရောခွာပေါင်းခြင်းရောညီးနေပါတယ်3ချက်ညီးနေပါတယ်နောက်တစ်ချက်ကကျွန်တော်တို့ဘယ်လိုပြန်လိုက်မလဲဆိုတော့ဒီ3လုံးပေါင်းခြင်းဒီ8ရယ်6ရယ်ဒီ3ညမူလို့ကျွန်တော်တို့ဒီ3ညဖြစ်ပါတယ်ဒီ3ညဖြစ်တဲ့အခါမှာကျွန်တော်တို့ဟောလီ3လုံးပေါင်းမယ်9ရယ်6ရယ်3ရယ်ဒီ3လုံးပေါင်းခြင်းက6ပေါင်းခြင်း4ဖြစ်နေလို့ကျွန်တော်တို့ဒီမှာဗရိတ်လေးလို့လာဝင်ပြန်ဝင်နေပါတယ်ဒီအောက်ကနေဒီခါးတိုင်းနဲ့ဒီခွာပေါင်းခြင်းနဲ့ပေါင်းတဲ့အခါမှာအပေါ်ဗရိတ်လာဖြစ်တယ်လို့ဒီခါးတိုင်းနဲ့အောက်ခွထိပ်ပိတ်ပေါင်းတဲ့အခါမှာလည်းအောက်ဗရိတ်ကိုလာပြီးတော့ကိုက်နေပါတယ်။ဒါမှမဟုတ်ကျွန်တော်အောက်ပါလေးပဲအဲ့လိုဖြစ်သလားလို့ရမ်းပြီးတော့ဆန်းစစ်ကြည့်ပါမယ်။ဆန်းစစ်ကြည့်တဲ့အခါမှာကျွန်တော်ဒီလိုပေါင်းခြင်းကဒီ3လုံးပေါင်းခြင်းကဒီဗရိတ်ဖြစ်နေပါတယ်။6တင်းနဲ့ပေါင်းခြင်း9ဖြစ်လို့ဗရိတ်9လို့ဆင်းတယ်လို့ကျွန်တော်ဒီတစ်ခါနဲ့တင်5 4ပေါင်းခြင်း5 1 4ပေါင်းခြင်းကလည်းဒီမှာအပေါ်မှာဗရိတ်3ညလို့ပြန်ဝင်ပါတယ်။နောက်ဒီပြင်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ8ရယ်3ရယ်ဒီ6ရယ်6 8 3ဒီ3လုံးပေါင်းခြင်းကကျွန်တော်တို့ခွန်ဖြစ်နေတဲ့အတွက်ဒီအပေါ်ခွန်ကြောင့်မို့လို့ကျွန်တော်ဒီခွန်ကိုဖြစ်တာဒီခွန်ကိုဖြစ်တဲ့အတွက်အောက်မှာဗရိတ်လာဖြစ်နေတယ်။နောက်ကအဲ့လိုပဲကျွန်တော်တို့ဒီမှာ3ရယ်ဒီခါးတိုင်းရယ်ဒီနောက်ပိတ်ရပေါင်းတဲ့ခါမှာ3 8ခွန်ပေါင်းတဲ့ခါမှာလည်းကျွန်တော်တို့ဒီမှာဒီဗရိတ်လို့တစ်ခါပြန်ဖြစ်နေပါတယ်ဒါမှမဟုတ်လို့ဒီကအချက်
ဆက်ညီစွာနဲ့ဟန်ချက်ညီစွာနဲ့386ဆိုပြီးတော့ဆင်ပြနေပါတယ်386ဆိုပြီးရနေပါတယ်နောက်တစ်ချက်ကကျွန်တော်တို့ပြန်စစ်ကြည့်မယ်နော်ပြန်စစ်ကြည့်မယ်ဘယ်လိုလေးတွေဆိုလဲဆိုတော့ကျွန်တော်တို့ဒီမှာဒီပင်ကြားဆိုင်လေးနှစ်ပင်ကြားဆိုင်လေးတွေကျွန်တော်ဒါချိတ်ဆက်ဖြစ်ထားပါတယ်အဲ့မှာလည်းဘယ်လိုသွားလဲဆိုတော့ကျွန်တော်တို့ဒီမှာနှစ်နော်ဒီမှာနှစ်လို့ရေးမယ်မှတ်ထားမယ်ဒီမှာဒီပင်မှာဆိုလို့ရှိရင်ဒါတပင်ကြားဒီမှာ3နော်နောက်ကဒီမှာကြလေဘယ်လိုချလိုက်ရင်သူ့အနေနဲ့ဒီအကွာဝေးညီစွာနဲ့နော်နှစ်3 4ဆိုပြီးတော့စီနီယာဆိုင်လေးဝင်နေပါတယ်အဲ့လိုဝင်တဲ့ခါမှာကျွန်တော်တို့ဒီလိုပေါင်းခြင်းကလည်းနှစ်လို့လာဖြစ်နေပါတယ်နောက်တစ်ခါဒီလိုပေါင်းခြင်းနှစ်ဖြစ်တယ်လို့ဒီလိုပေါင်းခြင်းကလည်းနောက်ပေါင်းခြင်းကလည်းနှစ်လို့လာဖြစ်နေပါတယ်နောက်ဒီခါမှာလည်းပဲလူနှလုံးပေါင်းခြင်း9ရယ်4ရယ်ပေါင်းခြင်း3ဖြစ်တယ်လို့ဟောဒီလိုပေါင်းခြင်း3ဖြစ်လို့ဟောဒီလိုပေါင်းခြင်းလည်း3ဖြစ်နေပါတယ်ဒီကွင်းမှာလည်းပဲကျွန်တော်တို့ဒါကဒီနှလုံးပေါင်းခြင်း4မို့လို့ကျွန်တော်တို့ဒီနှလုံးပေါင်းခြင်းsorry နော်ကျွန်တော်တို့ဒီမှာဒီနှလုံးပေါင်းခြင်း4ဖြစ်လို့ကျွန်တော်တို့ဒီနှလုံးပေါင်းခြင်းဒီခါးတိုင်းနဲ့ဟောရနောက်ပိတ်နဲ့ပေါင်းတဲ့ခါမှာ4ဖြစ်နေရပါမယ်အဲ့လို4ဖြစ်တယ်လို့ကျွန်တော်တို့ဒီကွင်းနဲ့ပေါင်းတဲ့ခါမှာလည်းပဲကျွန်တော်4ဖြစ်ဖို့ရအတွက်6ခါကိုကျွန်တော်ထည့်ရပါမယ်ဒါမှမဟုတ်16ကွင်းဒါ4ဖြစ်နေပါတယ်ဒီလိုပေါင်းဒီခွန်ပေါင်းခြင်း4ကြောင့်ဒီမှာဒီခါးတိုင်းနဲ့နောက်ပိတ်နဲ့ပေါင်းတဲ့ခါမှာ4ဒီခါးတိုင်းနဲ့ဒီနောက်ပိတ်နဲ့ပေါင်းတဲ့ခါမှာလည်း4 3ချက်နဲ့ကျွန်တော်တို့ဒီမှာညှပ်ပြီးတော့ညှိကြည့်ထားပါတယ်ဒါမှမဟုတ်16ပေလေးကကျွန်တော်တို့ဝင်နေပါတယ်ဒါမှမဟုတ်ခုနကတော့ကျွန်တော်တို့ဒီ break ခွန်နေနဲ့ကြာတာဖြစ်တဲ့အတွက်ကျွန်တော်က386ကိုဒီကွယ်ကောင်းအောင်ယူထားပါတယ်386တကယ်တမ်းထိုးမယ်ဆိုလို့ရှိရင်ဒီက disk တွေပေါ့ disk တွေနောက်ပေါင်း4အနေနဲ့ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနှစ်ခွန်ရှိတယ်ဗျာခွန်နှစ်ရှိတယ်ဗျာကြာရင်အဲ့လိုမျိုးတွေထည့်ထူရတာပေါ့ဒီနှစ်ကွက်အနေနဲ့ထည့်ထူလို့ရတယ်ကျွန်တော်ကတော့ဒီတစ်ကွက်ကိုပဲအကြိုက်ဆုံးဖြစ်ပါတယ်386ပါ386ဖြစ်တဲ့အချိန်မှာကျွန်တော်နောက်ထပ်ဒီ386ရဲ့ဖြစ်စဉ်လေးမှာကျွန်တော်ဖြည့်ဆွက်ပြီးတော့ကျွန်တော်ဒီထိပ်စီးလေးကလည်းဘယ်လိုသွားလဲဆိုတော့ကျွန်တော်ဒီမှာ5ကိုလေးလိုရိုက်တယ်နောက်တစ်ခါအဲ့လိုရိုက်ထားတဲ့ဟာလေးတွေကဘယ်နေရာမှာတွားပြီးတော့ကျိုးတက်ရောက်နေလဲဆိုတော့ကျွန်တော်တို့ဒီမှာ9ရေ6ရေ9ရေပေါင်းတဲ့ခါမှာ4လို့ရပါတယ်အဲ့ဒီ4ကဘယ်လိုလားဖြစ်လဲဆိုတော့ကျွန်တော်တို့ဒီလေးလားနောက်တစ်ခါ839เนาะဒီ3လုံးပေါင်းခြင်းခွန်ကဒီခွန်လားကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါ639ခွန်ဆိုတော့ကျတော့ဒီမှာလည်းပဲကျွန်တော်က386လို့ရေးရပါမယ်639ခွန်လို့639ခွန်က3ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီမှာဒါက5လို့ထည့်ရပါမယ်ဒီမှာ58ပေါင်းခြင်း3လားဒီမှာ58ပေါင်းခြင်း3ဖြစ်မလားเนาะဒီနေ့ပုံစံတစ်ခုနဲ့တွားမယ်ဆိုလို့ရှိရင်ကျွန်တော်တို့5ထိပ်လေးကလည်းကျွန်တော်တို့လွတ်ထားလို့မရပါဘူး5ထိပ်လေးကိုရရပါမယ်ဒါမှမဟုတ်586ကျွန်တော်586ကလည်းအရန်အနေနဲ့ထည့်ထိုးရပါမယ်အခုဒီပွဲစဉ်မှာတော့ကျွန်တော်ကတော့ဒီ386မှာ386ထည့်ပြီဟုတ်586ကတော့အရန်ပေါ့ဒါဘရိတ်ခွန်နေနဲ့ကျွန်တော်ပြီးခဲ့တဲ့ဖိုင်တက်မှာတော့ကျွန်တော်ဒီဖိုင်လေးကိုရှာရင်းနဲ့ကျွန်တော်ဘရိတ်ကိုကျွန်တော်တွေ့ခဲ့ပါတယ်ဘရိတ်ကိုတွေ့ခဲ့တဲ့အခါမှာဒီ191 site ဘရိတ်လေးက
ဘယ်လိုလာလဲဆိုတော့ကျွန်တော်တို့ဒီမှာခုထိပ်စီးလေးတွေကျွန်တော်တို့ယူထားတာရှိနော်ဒီမှာဆိုလို့ရှိရင်ဒီမှာ3ညအဲ့3ညလို့ယူတယ်ဒီမှာ6လို့ယူတယ်ဒီမှာ3လို့ယူတယ်ဒီ3ညဖြစ်စဉ်6ဖြစ်စဉ်3ဖြစ်စဉ်အဲ့ဒါလေးတွေကဘယ်လိုလာလဲဆိုတော့ကျွန်တော်တို့ဒါဒီကွက်လေးကိုရေရေဝဝင်ထိုးရအောင်လို့ကျွန်တော်ပြတာပါဒီကွက်လေးကလေလှတယ်ခုနတော့ငါပြတဲ့ဖိုင်2မှာပြတဲ့ကွက်လေးကလေလှတယ်ခုဒီကောင်ကိုကျွန်တော် break အနေနဲ့ကျွန်တော် break ဖမ်းပြပါမယ်ဒီ break ဖမ်းတဲ့ခါမှာကျွန်တော်တို့ဒီ866ပွဲစဉ်က866ကကျွန်တော်တို့3ညမှုလို့ကျွန်တော်တို့ဒီ3ညရေနော်ဒီအောက်က break ရေပေါင်းလို့ရှိရင်3ညဒီက3 break နဲ့ပေါင်းလို့ရှိရင်ဒီက866ဆိုတာကျွန်တော်တို့လာရပါတယ်လာညီနေပါတယ်ဒီမှာ3ညဖြစ်လို့ဒီလေးလုံးပေါင်းရရတယ်ဒီ3ညထိပ်လေးနဲ့အောက်က break နဲ့ပေါင်းရတယ်3ည break လို့လာရနေပါတယ်နောက်ဒီပင်မှာကျွန်တော်က6ကိုယူထားတယ်ဒီ6ဖြစ်စဉ်လေးကျွန်တော်တို့ဒီကဲတဲ့ပွဲစဉ်တော့ကကျွန်တော်6ဖြစ်စဉ်လေးကိုပြတ်ခဲ့ပါတယ်6ဖြစ်စဉ်ပြလာတဲ့အခါမှာဒီမှာ6ထိပ်လေးဒီမှာရှိတာက9ရေ1ရေ4ရေဆို9 1 4က3ညရှိနေပါတယ်နော်ဒါကြောင့်မလို့ကျွန်တော်ဒီမှာ6ထိပ်ရှိတယ်6ထိပ်နဲ့ကျွန်တော်အောက်က break နဲ့ပေါင်းတဲ့အခါမှာဒီမှာအောက်က break ကလည်း4ဆိုတော့6ရေ4ရေပေါင်းတဲ့အခါမှာလေ3ည break လာညီနေရပါတယ်3ညနဲ့3ညနဲ့လာညီနေရမယ်ဒီမှာလည်း3ညဒီမှာလည်း3ညဒီလာညီနေရပါမယ်အခုဒီပွဲစဉ်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ3ထိပ်လေးကိုယူထားတဲ့အခါမှာဒီပြီးခဲ့တဲ့3ညခုံပွဲစဉ်က break က break 4 break 4ပါbreak 4ဆိုတော့ကျွန်တော်ဒီမှာ3ထိပ်ရှိနေတဲ့အတွက်အောက်က4ဖြစ်ဖို့ရတယ်ကျွန်တော်တစ် break နဲ့မှာကျွန်တော်တို့ရပါမယ်ဒါမှမဟုတ်လို့ဒါကတစ် break ပါအခုပွဲစဉ်မှာတစ် break လေးပေါင်းပါမယ်ဒါကျွန်တော်ပြီးခဲ့တဲ့ပွဲစဉ်ကကျွန်တော် break မပြလိုက်ရလို့ခုမှကျွန်တော် break လေးကိုဒါပထမပွဲစဉ်ကအနေထားလေးကိုကျွန်တော်ချပြခြင်းဖြစ်ပါတယ်ဒါမှမဟုတ်လို့ကျွန်တော်ပြီးခဲ့တဲ့ပွဲစဉ်မှာ991ရဲ့191ရဲ့ဆိုပြီးတော့ကျွန်တော်ရွေးပြီးခဲ့တာဖြစ်ပါတယ်ဒီ191 break လေးရတယ်တစ် break ဖြစ်နေ191လေးကပူပြီးလှတယ်နှစ်ကွက်စလုံး991နဲ့191ကိုကျွန်တော်စက်ပါတယ်ဟုတ်ကဲ့ဒီဖြစ်စဉ်လေးတွေမှာကျွန်တော်တို့ဒီနှစ်ပင်တွဲလေးတွေဖြစ်စဉ်မှာအပေါ်အောက်နော် break လေးတွေနဲ့ချိတ်ဆက်မှုရယ်ကဏ္ဍလေးတွေချိတ်ဆက်မှုရယ်အံဝင်ကြဖြစ်နေတယ်စနစ်လေးတွေနဲ့လောက်ထားတယ်ဒီမှာတစ်ချိန်ပြီးသွားတယ်နောက်ဒုတိယအချိန်မှာလည်းအဲ့လိုပဲ break နှစ်ခုကဒီကဆက်နွယ်ပြီးတော့ကဏ္ဍလေးတွေနဲ့အချိတ်ဆက်စနစ်တကျလောက်ထားတယ်အဲ့နှစ်ချိန်မြောက်ပြီးသွားတယ်၃ချိန်မြောက်မှာလည်းအဲ့လိုပဲ break နဲ့ဒီခွာပေါင်းခြင်းနဲ့အဲ့လိုမျိုးပြန်ဆင်းလာတယ်ဒီက break နဲ့အောက် break နဲ့အပေါ်ဒီ break နဲ့ဒီနှစ်ခုရဲ့ဆက်နွယ်မှုလေးနဲ့ကဏ္ဍလေးတွေရတယ်အဲ့လိုမျိုးချိတ်ဆက်နဲ့ဆက်နွယ်တာလှလို့ကျွန်တော်လည်းစနစ်လေးတွေနဲ့ချထားလို့ကျွန်တော်လည်းဒါလေးကိုမိတ်ဆွေတို့ကိုကျွန်တော်ချပြခြင်းဖြစ်တယ်ကျွန်တော်လည်းတကြွနားလေတော့ကျွန်တော်ဟိုဖြစ်တာတော့မဟုတ်ပါဘူးဒါကျွန်တော်နားလေတော့ကျွန်တော်မြင်တဲ့လောက်လေးတွေကိုကျွန်တော်ဒါချပြခြင်းဖြစ်ပါတယ်ကျွန်တော်အနေနဲ့တော့ဒီကဏ္ဍလေး386ဆိုတဲ့ကဏ္ဍလေးတစ်ခွက်ကိုလည်းကျွန်တော်ထည့်ပြီးတော့ထိုးစီခြင်းနဲ့နောက်ဒီမှာကဏ္ဍ10ခွက်ရှိပါတယ်ကဏ္ဍ10ခွက်ထဲမှာမိမိတို့နှစ်သက်တဲ့ကဏ္ဍပါလို့ရှင်လေးပဲထိုးလို့ရပါတယ်ဒါနောက်ပေါင်းလေးတွေနဲ့ဒါရှိတွေပါဝါနဲ့နောက်ပေါင်းလေးနဲ့ခွာပေါင်းချင်း9နဲ့နော်ဒါ10ခွက်အဲ့ဒီ10ခွက်မှာကျွန်တော်အနေနဲ့တစ်ခွက်အကောင်းဆုံးတစ်ခွက်ကတော့ကျွန်တော်ဒီ386ဆိုတဲ့ကဏ္ဍလေးတစ်ခွက်ကိုပဲကျွန်တော်ကအကြိုက်ဆုံးအနေနဲ့ကျွန်တော်ထုတ်ပေးထားပါတယ်ဟုတ်ကဲ့ကျွန်တော်အနေနဲ့ဒါအမှားယွင်းလေးပါတယ်ဆိုလို့ရှိရင်လည်းနားလေပြကြဖို့ကျွန်တော်အနေနဲ့မြစ်တာရက်ခံပါတယ်ဟုတ်ကဲ့ကျွန်တော်ဒီဒုတိယဖိုင်အနေနဲ့ကတော့ကျွန်တော်ဒီလောက်ပါတယ်ဟုတ်ကဲ့မိတ်ဆွေအားလုံးကိုစိတ်နှဖျားကျန်းမာချမ်းသာပြီးတော့နော်လူရင်းဆန္ဒတလုံးသွားလေးပြီးတော့ပောက်ကွက်အမှန်တဲ့တူပါစီလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်